Hello အားလုံးပဲမင်္ဂလာပါ Exodus Computer Training ကနေပြီးတော့မှအားလုံးကိုပြန်လည်ကြိုဆိုပါရစေဒီနေ့မှာကျွန်တော်ဘာကိုမျှဝေချင်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ C programming ကိုအသုံးပြုတဲ့အခါမှာတော်လာကောင် C++ ဆိုတဲ့ဘော programming ကိုအသုံးပြုတဲ့အခါမှာတော်လာကောင်ကျွန်တော်အလွယ်တကူဒီ combine လုပ်ပေးနိုင်တယ်အလွယ်တကူကျွန်တော်တို့စမ်းသပ်နိုင်တဲ့ဒီကျွန်တော်တို့ software တစ်ခုရှိပါတယ်အဲ့ဒါက CodeBlock လို့ခေါ်တယ်အဲ့ဒါလေးကိုကျွန်တော်တို့ဘယ်လို download လုပ်ရမလဲဘယ်လို install လုပ်ရမလဲဆိုတာကိုကျွန်တော်အနေနဲ့မျှဝေချင်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ download လုပ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ internet server ကိုတွားဖို့လိုပါတယ်ကိုယ့်ရဲ့ set ထဲမှာ browser တစ်ခုခုရှိရပါမယ်ဆိုတော့ကျွန်တော်ကတော့ Chrome ကိုသုံးပါတယ်ဆိုတော့အဲ့ထဲမှာကျွန်တော်တို့မှာဘာလို့မလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီမှာဟောတော့ဒီအမြင့်ကြောင်းအရှည်ကြီးနဲ့ကျွန်တော်တွေ့ရတဲ့ဟာကိုကျွန်တော်တို့သွားမယ်ပေါ့နော်ဒါကကျွန်တော်တို့ address bar ကိုလည်းခေါ်တယ်ဆိုတော့အဲ့နေရာမှာကျွန်တော်တို့အသုံးပြုခြင်းနဲ့နာမည်ကိုသွားပြီးရိုက်ပါမယ် CodeBlock ဆိုပြီးကျွန်တော်တို့ရိုက်ချလိုက်မယ်အဲ့မှာရိုက်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့တစ်ခါဝင်ထားပြီးသားဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးလေးပေါ့နော်ခင်းရောင်လေးတွေပြနေမှာဖြစ်တယ်ခင်းရောင်လေးတွေပြနေမှာဖြစ်တယ်ပေါ့နော်ဒီအောက်မှာကျတော့အပြာရောင်လေးပြနေတယ်ပေါ့နော်ဆိုတော့ဒါကျွန်တော်တစ်ခါ download လုပ်ထားပြီးသားမို့လို့ပေါ့နော်ဒီလိုပြနေတာဖြစ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်အစာတွေအများကြီးပေါ်လာပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ဒါတွေကိုဒီမျက်စိမနောက်ပါစေနဲ့ဒီထဲမှာကျွန်တော်ဘာကိုသွားပြီးတွေ့ရမှာလဲဆိုလို့ရှိရင်ဒီ download ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပြလိုက်ပါ Okay နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီမှာပေါ့နော်သူရဲ့ပေမှာစာမျက်နှာကြီး download လုပ်ရတဲ့စာမျက်နှာကြီးတွေ့ရမှာဖြစ်ပါတယ်ဒီမှာထပ်ပြီးတော့မှကျွန်တော်တို့ဘာကိုတွားပြီးနှိပ်မလဲဆိုလို့ရှိရင် Okay ဒီမှာပေါ့နော်ဒီ download the binary release ဆိုတာလေးကိုပြန်ပြီးတော့ထပ်ပြီးနှိပ်ပေးရမှာဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုနိုင်မယ် platform ကတော့3ခုလုံးမှာအသုံးပြုလို့ရပါတယ်3ခုဆိုတာဘာလို့လဲဆိုလို့ရှိရင် Windows ရှိမယ် Linux ရှိပါမယ် Mac OS ရှိပါမယ်ဆိုတော့ကျွန်တော်တို့ platform 3ခုလုံးမှာ operating system 3ခုလုံးမှာအလွယ်တကူအသုံးပြုနိုင်တာဖြစ်ပါတယ်ဆိုတော့ download လုပ်ရမယ့်နေရာကတော့ဘယ်နေရာမှာရှိတယ်လဲဆိုလို့ရှိရင်အောက်နားလေးကိုတစ်ချက်ဆင်းပေးပါဆင်းပြီးရင်ကျွန်တော်တို့ဒီနေရာမှာပေါ့နော်CodeBlock 20.03 ဆိုတဲ့ပေါ့နော်ဒီဟာလေးကိုကျွန်တော်တို့ down ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဘာဖြစ်လို့ဒီ version ကိုရွေးချယ်ရလဲဆိုလို့ရှိရင်ကျန်တဲ့ version တွေမှာဆိုလို့ရှိရင် compiler error နည်းနည်းဖြစ်နိုင်ပါတယ်ဆိုတော့ကျွန်တော်စိတ်အချရဆုံးသူကတော့ဒီကောင်ပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီကောင်လေးပဲဖြစ်ပါတယ်ဆိုတော့ဒီကောင်လေးကကျွန်တော်တို့အတွက်ပေါ့နော် compiler တွေပါညာအကုန်လုံးကိုအစင်တင်ပေါ့နော်ကျွန်တော်လုပ်ထားပေးပြီးသားဖြစ်ပါတယ်အဲကြောင့်မို့ဒါလေးကိုကျွန်တော် download ပေးရဖြစ်ပါမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ download တော့မယ့်အခါမှာကျွန်တော်ဘယ်လိုနေရာနေပြီးတော့မှ download လုပ်နိုင်တယ်ဆိုလို့ရှိရင်သူကဒီ website ကနေပြီးတော့မှ link တစ်ခုပေးထားတယ်ပေါ့နော်ဒီဘက်ကတစ်ခုရယ်ဒီဘက်ကနောက်တစ်ခုပေါ့နော်ပေးထားတာ all ခံပြီးတော့ပေးထားတာဖြစ်တယ်ကျွန်တော်စိတ်ချရဆုံးဘယ်လိုပြောမလဲပေါ့နော်ဒီကိုယုံကြည်ရတဲ့ website ကနေပြီးတော့မှ download ရတယ်ကျွန်တော်ကတော့ soft fork နဲ့ပြီးdownload မှာဖြစ်ပါတယ်ဆိုတော့တစ်ချက်ပဲနှိပ်ပေးပါမယ်ဆိုတော့တစ်ချက်နှိပ်ပြီးဆိုလို့ရှိရင်ဒီဘက်မှာပေါ့နော်ဒီမှာအဝိုင်းလေးဒါ Okay ဒီနားလေးမှာပေါ့နော်အဝိုင်းလေးကဒီလိုလေးဖြစ်နေပြီပေါ့နော် Okay အဲဆိုရင်ကျွန်တော်တို့ဒီမှာတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ download လုပ်နေပြီပေါ့နော်ဆိုတော့ဒီလိုလေးပေါ်လာပါလိမ့်မယ်ဆိုတော့သူ့ရဲ့ file size ကကြတော့145.35 MB ရှိပါတယ်ဆိုတော့ကျွန်တော်မှာဒီလိုလေးဘာလို့ပေါ်လာတယ်လဲဆိုလို့ရှိရင်ကျွန်တော်ဒီ software တွေကိုအလွယ်တကူ download လုပ်ရတဲ့အတွက် internet download manager ဆိုတဲ့ idea မျိုးကျွန်တော်ကသုံးထားတာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်မှာဒီလိုလေးပေါ်နေတာဖြစ်ပါတယ်တကယ်လို့ miss ပြီးတော့ဒါမှသုံးထားဘူးဆိုလို့ရှိရင်ဒီဘက် channel မှာပေါ့နော်ဒီအပေါ်နားလေးမှာဒီအပေါ်နားလေးမှာသူကအဝိုင်းလေးနဲ့အစာကလေးနဲ့ပေါ်လေးမှာဖြစ်တယ်ပေါ့နော်ဆိုတော့သူ့အနေနဲ့ဆိုရင်ကိုယ့်ရဲ့ browser ရဲ့ဒီ internet support ပေးတဲ့ပေါ့နော် download rate ပေးတဲ့အရေးပုံမှာမူတည်ပြီးတော့မှဒီ internet ပေါ်မူတည်ပြီးတော့မှပေါ့နော် download တဲ့ speed ကအနေနဲ့များကြာနိုင်ပါတယ်ဆိုတော့ကျွန်တော်ကတော့ download လုပ်ထားပြီးသားဖြစ်တခုရှိတာဖြစ်တဲ့အတွက်ကျွန်တော်ကမ download ပေါ့နော်ဒါ start download နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီလိုပဲအလွယ်တကူလေးပြီးတော့မှကျွန်တော်ရဲ့ progress bar လေးကဒီအစိမ်းရောင်လေးကအကုန်ပြည့်သွားပြီဆိုလို့ရှိရင် download လုပ်တာပြီးသွားဖြစ်ပါတယ်ဆိုတော့ကျွန်တော်ကတစ်ခါ download ထားပြီးသားရှိတာဖြစ်တဲ့အတွက်မ download ပါဘူးOkay ဒါဆိုလို့ရှိရင်ကျွန်တော်တို့ download လုပ်ပြီးသွားပြီဆိုလို့ရှိရင်ဘယ်အထဲမှာရှိမှာလဲပေါ့နော်ကိုရဲ့ download တဲ့ file လေးကဘယ်ထဲမှာရှိမှာလဲဆိုတော့တစ်ချက်လောက်သွားကြည့်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီအလွယ်တကူပဲ desktop ပေါ်မှာတင်ထားတဲ့ this PC ကိုတစ်ချက်နှိပ်လိုက်မယ်ဒီဘက်နဲ့ဘယ်ဘက်အချင်းမှာပေါ့နော်ဘယ်ဘက်ချင်းမှာရှိတဲ့ download ဆိုတဲ့နေရာမှာတစ်ချက်တော့သွားကြည့်လိုက်ပါကြည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီထဲမှာဒီ folder တွေကိုရဲ့ computer ပေါ်မှာ folder တွေအများကြီးရှိကောင်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်ဘယ်နေရာမှာတွားကြည့်ရမှာလဲဆိုလို့ရှိရင်ကျွန်တော်တို့
ကျွန်တော်လိုပဲပေါ့နော်ဒီ compress ဒီ IDM ကိုသုံးထားတယ်ဆိုလို့ရှိရင်ဘယ်ထဲမှာတော့ကြည့်ရမလဲဆိုရင် program ထဲမှာရှိမှာဖြစ်ပါတယ်ဆိုတော့ဒီထဲမှာကျွန်တော် down ထားတဲ့ app လေးရှိနေမှာဖြစ်တယ်ဆိုတော့ကျွန်တော်ကဒီမှာပေါ့နော် CodeBlock 20.03 ဆိုတဲ့အဲဒီမှာချက်လောက်သွားပြီးပါမယ်နှစ်ချက်နေလိုက်မယ်ဒါဆိုဒီလိုလေးပဲပေါ့နော် UI လေးပေါ့နော် install UI နဲ့ပေါ်လာလိမ့်မယ်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့မှာရွေးချယ်စရာ next ဆိုပြီးတော့မှရှိမယ် cancel ဆိုပြီးရှိမယ်ကျွန်တော်ဆက်ပြီးတော့မှ install လုပ်ချင်တယ်ဆိုလို့ရှိရင် next ကိုနှိပ်ရပါမယ်ပြီးတော့ကျွန်တော်တို့က I agree ပေါ့နော်ကျွန်တော်ဒီမှာပေါ့နော်အကုန်လုံးအမှန်ချစ်လုပ်ထားပေးရပါမယ်ဆက်သွားမယ် next install နှိပ်မယ် okayသူကနည်းနည်းတော့ကြာတယ်ပေါ့နော်အချိန်နည်းနည်းလေးစောင့်ပေးရတယ်ဆိုတော့ကျွန်တော်တို့ပြန်ပြီးပြောရမယ်ဆိုလို့ရှိရင်ကိုက download လုပ်လိုက်ပြီးပြီးရင်ဘယ်ထဲမှာဝင်သွားတယ်လဲဆိုလို့ရှိရင်ကိုရဲ့ဒီ C ထဲမှာရှိတဲ့ download ထဲမှာဝင်သွားမှာပေါ့နော်ဆိုတော့ဒီမှာတစ်ချက်လောက်ပြန်ကြည့်ပြီးတော့မှအဲ့ဒီ file နာမည်လေးနဲ့ပေါ့နော် double click နေပြီးတော့မှဒီအဆင့်လေးကိုပေါ့နော်တစ်ခုပြီးတစ်ခုလုပ်ရမှာဖြစ်ပါတယ်ကျွန်တော်ဒီ program လေးကိုပေါ့နော်ဒီ software လေးကို install လုပ်ပြီးဆိုလို့ရှိရင် C နဲ့ C++ ကိုလို့တော့ဆန်းကြည့်လို့ရပြီပေါ့နော်ဆိုတော့အဲ့ဒါအတွက်လည်းကျွန်တော်တို့okay do you want to run ဆိုတော့ CodeBlock now ဆိုပြီးတော့ပေးထား yes ပေါ့နော်ကျွန်တော်ဖြေလိုက်မယ်ပြီးရင် next ပြီးရင် finish ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုလေးပေါ်လာတယ်ဆိုလို့ရှိရင်မိတ်ဆွေတို့ဒီအသုံးပြုတဲ့ပေါ့နော်စစ်စနစ်ကမှန်နေတယ်ကိုလောက်တော့ဘုံလောက်အနည်းကမှန်နေတယ်ဆိုတာအဲ့ဒါဖြစ်ပါတယ်ဆိုတော့ပထမအဦးဆုံးကျွန်တော်တို့ program လေးကိုစမ်းကြည့်လိုက်အောင်ပေါ့နော်ဆိုတော့ဒါကျွန်တော်စမ်းထားပြီးသားပေါ့နော်စမ်းထားတဲ့ဟာဖြစ်ပါတယ်လို့okay ဒီလိုပေါ်နေတော့ဒါ pattern တစ်ခုကိုစမ်းထားတာပေါ့နော်ဆိုတော့လွယ်လေးနဲ့ကျွန်တော်တို့ပေါ့နော်ဒီ program တစ်ခုခုမှာကျွန်တော်တို့ဒီအမြဲတမ်းရေးထားရှိတဲ့ first program ကပါလဲ hello world ဆို program ကိုကျွန်တော်တို့လိုက်ပြီးရေးကြည့်အောင်ပေါ့နော်တကယ်အလုံးလုံးသလားမလုပ်ဘူးလားဆိုတော့စမ်းကြည့်အောင်ပေါ့နော် okay ကျွန်တော်တို့ဒီလိုမျိုးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလဲဒီလိုလေးပေါ်နေမှာပေါ့နော်ဒါကပထမအဦးဆုံးပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်file အတိတ်ယူတဲ့အခါမှာနည်းလမ်းမျိုးမျိုးရှိတယ်ဆိုတော့ကျွန်တော်ကတော့ပုံမှန်ယူနေကြတိုင်းပဲယူပြပါမယ်ပေါ့နော်ဆိုတော့ဒီမှာပေါ့နော် file အောက်လေးမှာအပေါင်းလက္ခဏာလေးနဲ့တခုရှိတယ်မဟုတ်ဆိုတော့ file ကိုတစ်ချက်နှိပ်ပြီးတော့မှ new ကိုနှိပ်လိုက်ရတယ်ဆိုတော့အလွယ်တကူပြောရမယ်ဆိုလို့ဒီဘက်ကပြထားတဲ့ menu bar တွေအကုန်လုံးဟာလာကျွန်တော်တို့ဒီအလွယ်တကူသုံးလို့ရတဲ့ဟာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရင်းနှီးသွားအောင်ပေါ့နော်တခြား software လိုပဲ Photoshop တွေ Microsoft Word ပေါ့နော်အကုန်လုံးတူတူဖြစ်တယ်အကြောင်းမလို့ကျွန်တော် file ကိုတစ်ချက်နှိပ်ပြီးတော့မှ new ကိုရွှေ့လိုက်မယ်ပြီးလိုက်ပြီးရင် empty file ဆိုတော့ကျွန်တော်ကယူလိုက်မယ်ပေါ့နော်ဆိုတော့ဒီညမှာကျွန်တော်တခြားသောနည်းလမ်းနဲ့ယူမယ်ဆိုတော့ပို့ပြီးတော့မှဒီကိုအတွက်ရင်းနှီးကောင်းရင်းနှီးလိုက်မယ်ဒါပေမဲ့အများနဲ့ရင်းနှီးအောင်ပေါ့နော်ဒီအလွယ်တကူလေးလည်းဖြစ်သွားအောင်စမ်းကြည့်တဲ့ဘောအနေနဲ့ empty file ကိုယူလိုက်မယ်ပြီးတော့ဆိုရင်ကျွန်တော်ရဲ့ file နာမည်လေးမှာ entitle ဆိုပြီးတော့မှ1ပေါ်လာမယ်ပြီးရင်ဘေးနားလေးမှာ asterisk sign လေးပေါ်လာမယ်အဲ့ဒါဘာအိပဲလဲဆိုလို့ရှိရင်ကျွန်တော် file အမျိုးအစားကိုမတတ်မှတ်ရသေးဘူး file မျိုးအစားကိုကျွန်တော်ကမကြည့်ရသေးဘူးပေါ့နော်ဆိုတော့တင်လည်းမတင်ရသေးဘူးဆိုတဲ့သဘောမျိုးဖြစ်တယ်ဆိုတော့ကျွန်တော်က file ကိုတင်ရှင်နေဆိုလို့ရှိရင် file ကိုတွားမယ်ပြီးရင် save as ဆိုတဲ့ဟာလေးကို file save ကိုတော့တွားပြီးနေလိုက်မယ် okay ပြီးတော့ဆိုရင်ကျွန်တော်ကဒီမှာအရင်ကရေးထားပြီးသားpattern လေးတွေရှိတာဖြစ်တဲ့အတွက်ပေါ့နော် file လေး shape တော့အတိယူလိုက်မယ်ပေါ့နော်ဆိုတော့ဒီညမှာကျွန်တော်က hello world လို့နာမည်ပေးလိုက်ပါမယ်ဟုတ်ပြီဆိုတော့ဒီညမှာကျွန်တော်က hello world လို့ရေးလိုက်ရုံနဲ့အဆင်ပြေပေါ့နော်ဆိုတော့ရေးလို့ရပြီဘာလို့ဆိုရင်ဒီမှာ save as type ဆိုညမှာ c လို့မဟုတ် c++ ဆိုတဲ့ file ပေါ့နော်တော့မဟုတ်ပေါ့နော် html တွေတခြားတော့ programming အမျိုးအစားတွေတော့သူကလက်ခံတာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ဒီမှာ c တော့မဟုတ် c++ ဆိုတဲ့ file ကိုသူကပေးထားပြီးဖြစ်တဲ့အတွက်ကျွန်တော်ကထပ်ပြီးရေးကြမလို့တိုးတော်ညာလည်းပဲကျွန်တော်ရဲ့ကြီးညာချက်ရပါတော့ကျွန်တော်ရဲ့နီးလန်းရဆိုရင်တော့ C လို့ကျွန်တော်ထည့်ပြီးရေးပေးတာဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ file နာမည်လေးမှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘာတွေ့ရတယ်လဲဆိုတော့ program မင်းရဲ့နာမည်လေးက C hello world.c ဆိုပြီးသူကပြနေဖြစ်တယ်ပေါ့နော်ဆိုတော့ okay နောက်ပြီးဒါဆိုလို့ရှိရင်ကျွန်တော်တို့လိုအပ်တယ်လို့ကိုရေးလို့ရပြီဆိုတော့ C programming ရဲ့အရာဆိုတော့ #include ဆိုတော့ရေးလိုက်တယ်ပြီး okay
ပြီးတော့ကျွန်တော် INT နဲ့ပဲသွားလိုက်မယ်ပေါ့နော် INT နဲ့ပဲကြီးညာလိုက်မယ် okay ဆိုတော့ဒီညမှာကျွန်တော်တို့အနေနဲ့ဘယ်လိုရေးလို့ရပြီလဲဆိုလို့ရှိရင်ကျွန်တော်တို့ output ထုတ်ခြင်းတဲ့ဟာလေးကိုအလွယ်တကူရေးလို့ရပါပြီ okay lower this is my first time using C program ဆိုပြီးလိုက်ရေးကြည့်ပါပေါ့နော်လိုက်ရေးကြည့်ရင်တော့ကျွန်တော်တို့ဒီကိုယ်ဘာသာကို output ထုတ်အတွက်လွယ်တကူသိရပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနေ့မှာ return 0ဆိုပြီးပေးလိုက်ပါမယ်ပေါ့နော်ဆိုတော့နောက်ကြမှာဒီ code ရဲ့သဘောတရားတွေကိုပြန်ပြီးရှင်းပြပါမယ်လို့ပေါ့နော် okay ကျွန်တော်တို့ဒီလိုရေးပြီးသွားပြီဆိုလို့ရှိရင် output ထုတ်တဲ့နည်းလမ်း2မျိုးရှိရပေါ့နော်ဆိုတော့အဆုံးကြည့်အောင်ပေါ့နော်ဘယ်နားလေးမှာလဲဆိုလို့ရှိရင်ကျွန်တော်ဒီနေ့မှာ build ဆိုတဲ့ဟာလေးတစ်ခုရှိတယ်ဆိုတော့ဒီနေ့မှာဒီ menu ပေါ့နော် build ဆိုတဲ့ menu မှာဆက်သွားမယ်အဲ့ဒါမှာကျွန်တော်တို့က run ဆိုလို့ရှိရင်အလိုတကူတော့ဘာလုပ်ပေးမှလဲဆိုရင်ဒီ output တစ်ခုအဲ့ကိုပေါ့နော်ဒီထုတ်ပေးလိုက်မယ်ပြီးတော့နောက်တစ်ခုရှိသေးတာကျွန်တော်3လေးရှိတယ်ပေါ့နော်ဒါက F9 ဆိုတဲ့ function လေးပေါ့နော်ဆိုတော့ build and run ဆိုဖြစ်တယ်သူကကြတော့ကျွန်တော်တို့ program ကိုတစ်ခု changes လုပ်တိုက်တဲ့အခါမှာသူကအဲ့ဒီ program ပြန်ပြီးတော့မှဒီအစအနေပြန်ပြီးတော့အကုန်လုံးပြန်စစ်ဆေးပြီးတော့ run ပေးတာဖြစ်တယ်အပေါ်ကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့က code တစ်ခုကိုရေးပြီးသွားပြီပေါ့နော်ဆိုတော့ရေးပြီးသွားတဲ့ခါမှာကျွန်တော်တို့က program output ထုတ်လိုက်တယ်ထုတ်လိုက်ပြီးတော့ကျွန်တော်တို့ program ကိုနည်းနည်းလေးအပြောင်းလဲလုပ်လိုက်တယ်ဆိုတော့အဲ့ဒါအပြောင်းလဲကိုသူကမစစ်တော့ဘဲနဲ့သူ့ရဲ့ငကိုမူရင်းအတိုင်းပဲသူက output ထုတ်လိုက်တာဖြစ်တယ်ပေါ့နော်အကြောင်းမလို့ဒီနှမျိုးကမတူပေါ့နော်ဆိုတော့ပုံမှန်အဖြစ်ကျွန်တော်တို့က changes တွေလုပ်ပြီးဆိုလို့ရှိရင်တော့ F9 ကိုသုံးတယ်ပေါ့နော်ဆိုတော့ F9 သုံးတာကပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ကနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ဒီလိုလေးပေါ်တယ်ပေါ့နော်ဆိုတော့ lower တဲ့ပေါ့နော် this is my first time using ပေါ့နော် return 0ဆိုပြီးရင်ပေါ်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေရာမှာသွားပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်ကြီးညာတဲ့ hello world ဆိုတဲ့ဟာလေးကဒီမှာပေါ့နော်this is my first time using C program ဆိုတာလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ရေးထားတဲ့အစအတိုင်းလေးပဲအကုန်လုံးပေါ်လာတာဖြစ်တယ်ဆိုတော့ဒီနေရာမှာ return ဆိုတဲ့ပဲကကျွန်တော်က int ဆိုတဲ့ဟာကိုသုံးထားတာဖြစ်တယ်လို့ int ဆိုလို့ရှိရင် user C ကို return ပေးထားပါတော့เนาะဆိုတော့ကျွန်တော်တို့ဆိုလိုတာကဒီoutput ထုတ်ဖို့ရအတွက်ဒီမှာerror လုံးဝမရှိဘူးဆိုတာသဘောပြောပြတာဖြစ်ပါတယ် okay ဒါဆိုလို့ချင်းထပ်ပြီးနားလည်သွားအောင်ကျွန်တော်တို့နောက်ထပ် program တစ်ခုနဲ့ကျွန်တော်နောက်ထပ် program ဆိုတာထပ်ပေါ့နော်ဒီအောက်လေးမှာပေါ့နော်ဒီပေးထားတဲ့အထဲလေးမှာကျွန်တော်တွားပြီးကြည့်ရအောင်ဆိုတော့ဒီမှာတွားကြည့်တဲ့အခါမှာဆိုလို့ရှိရင် build finish 0 error 0 warning 0 minute second ပြီးတော့0 second ဆိုပြီးရင်သူကပေးထားတာဖြစ်တယ်ဆိုတော့ဒါကကျွန်တော် return ကနေပြီးတော့မှ program ကိုစစ်ပြီးပြီးရင် output ထုတ်ပေးလိုက်ခြင်းဖြစ်ပါတယ်ဆိုတော့ဒါလေးကိုစမ်းကြည့်ကြပါဒါလေးကိုရပြီဆိုလို့ရှိရင်ဒီသဘောတရားလေးကိုရပြီဆိုလို့ရှိရင်တော့နောက်လာပြီး program လေးတွေမှာအလွယ်တကူစမ်းတက်လို့ရပါပြီဒါဆိုလို့ရှိရင်ကျွန်တော် CodeBlock ကိုလည်း download လုပ်တတ်ပြီး install လည်းလုပ်တတ်ပြီး program တစ်ခုကိုလည်းကောင်းကောင်းလေး run တတ်ပြီး okay အားလုံး good luck